ဒီအင်းဝမ်းမှာရှိတဲ့ရှင်ဟောင်းအမွေနေ့ရဲ့အထင်ကြီးတန်ဖိုးတွေပျောက်သွားအောင်ရှင်ဟောင်းဖျားလို့တော့မမြင်ရတော့လုံးဝအစ်စ်ဖြစ်သွားအောင်ပြင်ပလိုက်တာအဲဒါမျိုးတွေကိုဌာနဆိုင်ရာတွေတပ်ဆိုင်ရာတွေကထိထိရောက်ရောက်တားဖို့စီးဖို့လိုတယ်ပေါ့နော်